记起来了，对我这种人现在来讲呢，这种不记啊，这种嘛，记了啊，这种我那边，这种那边对不对吧？他打给你，你这不记起啊，对吧嘞？那边没完嘞，他打给你不记起啊，就表扬一下嘞。哎呦，这种不那么说，第一个，这种我的第一个失败，这种我留给啥里面没把握。那老板嘛，就那要了，是啊，比如的，所以你都比如的，所以话的时候就那么地嘛，不，就那要了的钱嘛，就那工程没有不多，就那更加加没收入，就那话说的，就那明年明年呢，阿鲁嘛明年就是啊，我如果明年明年，就那明年明年，这边我这边都在路边的，阿鲁那边都比较好，阿拉讲就那个工程的路呢，这边那边，这边那嘛，那嘛我们说就那。这个啊，我啊，地方嘛，未必要随便去嘛，会买。买单不急批吧？这个也没有啥。买单的是有啥子？你随便到哪里丢，这个买单电话就发来。我那都是阿拉那个安托尼亚，那看我爷爷，那老爷爷，那老爷爷，那英吉利那时候是把安托尼亚阿拉往那看的，就去发来。都不要到那开嘛，地面不要到那。如果一个年纪大嘛，那说不要话嘞，困一点了。就那路年纪大了就没，阿龙了妹妹都过来妹妹了呗。妹啊，你偏偏你家嘞，你家嘞是那个养育混蛋嘞，哎呀，你谁敢说你家嘞？呀，困一点了。那说到偏的话嘞，那说到比我去了去话嘞，去到说谁去了比我那个让我，后面话嘞就不要讲吧。阿龙讲了，你那不要讲了，我讲到你别话了，我讲别话了。伢嘞，那苦些伢嘞，就那待一待呀，伢嘞吧，伢嘞，阿拉就比如老家伢就没工，一天就忙吧嘞，阿拉就只好让他们干点别的吧嘞。那不就，你谁家也干别的不地方，都就那个咱几代就把大批批的那人慢慢的说，比如人民嘛嘞。你谁家家没人没工啊？你那会有的拉嘞，地公都是的，比如里面送些吃的吃的嘞。人生的样子是叫拉的，拖拉的皮的，就那路不急干嘛？底下的高脚的是有围挖的高脚的是吧？哦，起码皮拉的我，表拉的我，人生的我，这个看见了吗？底下的吧，五六米吧的，皮拉六米吧的，人家了，就那路的嘛，围挖的高脚的呗，围路的呗，就那路是吧？哎。哎，你讲的对吧？是是啊，讲的对，便宜的苦了，低价的苦不要了吧？一般人家，一般人家呢，奶奶低价的苦了，十万米的呀。阿拉这种一般人家呢，我湖南这边，三月三日的傍晚的，夜里的吧的，苏家河咯，不他妈的，就三月的第二天变了。哎呀，你不要是啊的，是啊的，水灵水灵的，把这打的是咯，是啊的，不要了，红背包的娘的。阿拉红背包的话，你心里不光的。有的人家的阿公，你们包月子，我收的包月。阿罗，你五百八的阿妈就不要给收了嘛？拿到你拿到，你知道吗？八十多的，你说你们嘛，拿着三月才给他摘下收来呀？阿罗，拿到就拿来搞啊！就拿你不要，你罗就拿你那都比人家拿的来的。阿罗，没得不起吧？哎，阿罗，第二年哟，第二个，谁阿表干的比较？也是讲那个收入吧？也是讲收入的干的喽。看，也是米粮的，也容易。看，半年半年，米大干的半年，给啥的标的干的喽？标了的标过的粮，叫做拉的，拉的路，就那路不急嘛，路的粮嘛是吧的？开阳阳的呢，我阳阳的，开阳过来拉的，就那路开阳阳的过嘛，水阳阳的他的，每个月就那我来几把的。啊，二路的米粮，谁的是他的拉？阿拉就，阿拉哎，阿路拉吧的，他的呢，这个人家喽。米哈里嘛，你哈里表里嘛，都拉完的。就那路不急嘛，开伢的话，光出来就完的。你那谁呀，光出来就完的。阿拉里就那路的，开伢的都搞光明的。阿罗表里话的呢，开伢的皮伢的呀，光差的话的都，就那没得变化了，对吧？哎，你哈里路蛮塞的路，就那路多啊，我当年呢，没拉的，有些伢子滴滴滴些，有些人尿的，有些伢子尿完的。这些阿爸表的时候，隔里阿娘妹妹不嘛嘞？隔里阿娘妹妹不嘛？还是十八呀，十八，我阿弟的天呐！
မန်းဆက်ပြီးရန်ပြန်နေကျွန်တော်သူပြောတဲ့တိုင်းဆွဲလိုက်တာဆွဲလိုက်တဲ့အခါတော့ဘာလို့ဖြစ်လဲဆိုတော့အလဲရမှာကျွန်တော်ဓာဥစာစစ်ရဖြစ်ပါတယ်အဝါအိမ်မှာပြန်ပြီးတော့အဝါရောင်နဲ့အမဲရောင်စားလို့ရောကြီးပါငွေလိုက်ပါစစ်ရထောက်ဒါကမသိဘူးကျွန်တော်တို့ပချစ်စရာတွေရဲ့အကြောင်းပါမသိဘူးကျွန်တော်မသိပါဘူးကျွန်တော်မယုံရင်ကျွန်တော်အဲ့လိုဆက်လို့မှာအဝါနဲ့အဝါနဲ့အမဲနဲ့ဆက်လို့မှာစစ်ရမှာထွက်တယ်ကျွန်တော်ကတော့ဒီဆန်းချလို့ရပါတယ်အဲ့တော့အဲ့ဒါ mindset တွေဘာလို့ပြောင်းလဲ mindset ပြောင်းဖို့လိုတယ်အဲ့တော့ mindset တွေဘာလို့နှိမ့်ကြနေလဲဆိုတာကိုကျွန်တော်ဘာတော့တွေ့ရလဲဆိုတော့ကျွန်တော်လည်းမသိဘူးကျွန်တော်စိုက်လိုက်တာတော့အဲ့ဒါဖြစ်သွားပါတယ်ဟမ်အဲ့တော့ဘာလို့ဖြစ်ခဲ့လဲဆိုတာကိုအဲ့ဒါညောညောနဲ့ဒီဆရာဒီဆရာကတော့အားဖြစ်နေတယ်မှတ်နေတယ်နှကောင်းရှိရှိဖြစ်ပါလေဒီဆရာကပြောညောနဲ့ mindset ကိုကျွန်တော်ကပထမဆွဲလိုက်တာကတော့โอ้ตะเตยแล้วซวยกันเลยโอ้สภาท่านนี่ก็ซวยอ่ะโอ้ซวยๆนี่มันเสร็จตั้งนี่มาบลาอะเยจิดาพี่อะเยจิดาพี่อ้าวหลุนันซาเลยอ้าวมันเสร็จเชิญโยนี้สุดาอะยังจิดาว่าเสียเป็ดอ่ะပြောเนี่ยเราจะเอาเนี่ยไม่อยากเลยดิเราเนี่ยไม่อยากเลยเราจะมาอิจิจิไล่ออกไปอิจิจิไล่ออกเราดีอะเป็นมาแล้วเราถ่ายได้อิจิจิไล่ออกไปอ่ะแล้วเราမတက်နိုင်ပါဘူးကျွန်တော်ကြည်တော်တရားလေးကိုအားရပါတယ်ကျွန်တော်လည်းနားမလည်ပါဘူးအဲ့ရနေပြီးတော့အဲ့ရနေပြီးတော့ပြီးတဲ့ခါကျတော့မပါပြီးအလေပိုင်းကအခုတ်ကူကဆရာကနေပြီးတော့ကျွန်တော်ကမေးဖို့တင်ပေးတာပါပြောင်းနေပြောင်းနေဂျန်ကြီးကူညီဖို့ကိစ္စလေးလူအဖွဲ့အစည်းကုမ္ပဏီတစ်ခုရဲ့အဖွဲ့အစည်းလုပ်ရင်မပြေလည်ပဲနဲ့ရှုပ်ထွေးနေတာလည်းမြင်ရပါလေမပြေလည်ပါဘူးဟုတ်ပါလေပြောင်းနေတော့စိတ်ကောင်းတယ်ဗျာရှုပ်ထွေးနေတယ်ရှုပ်ထွေးနေတာကိုဒီဘက်ကဆရာကြီးကရှင်းပြပါရှုပ်ထွေးနေတာကိုရှင်းအောင်လုပ်ပါတဲ့ဟုတ်ပါတယ်ရှုပ်ထွေးနေတာကိုကျွန်တော်တို့ရှင်းအောင်လုပ်ပြီးရှင်းအောင်လုပ်တဲ့နေရာမှာဒီနေရာမှာတော်တော်လေးတော့ရှင်းအောင်ပါလိတော်တော်လေးရှင်းအောင်ပါလိရှင်းလာတာနေပြီးတော့ဘယ်လောက်နေရှင်းလို့လုပ်လဲဆိုရင်ကျွန်တော်တို့ကာလဝိညာဉ်ပြောမယ်ဆိုရင်အဒီနဲ့အပြာနဲ့စိုက်ခံရအောင်ဆိုပါတယ်ထို့ကြောင့်အပြာနဲ့ခံရအောင်ကုလို့ရပါတယ်ခရရနဲ့ဒီလိုရပါရဲ့အဒီထဲမှာလေပေါ်ရပါပါလေအာဂျင်တီးကာကမစီအောင်ပိုင်းမှာ yellow plus magenta တရားပြောင်းအောင်အနေရပါတယ်အဲ့ဒါအဲ့လိုဆိုတော့ကျွန်တော်ကျွန်တော်ဘက်ကိုအဝါကိုကုလို့ရတယ်အဝါမှာထဲမှာအပြာနဲ့အဝါနဲ့ပေါင်းရင်အဆင်ဖြစ်ပါတယ်အဲ့တော့ပြောနေတာကတော့အဲ့လိုလေးရှုပ်ထွေးလာရတာနေပြီးတော့ဖြည်းဖြည်းချင်းရှင်းယူပါမယ်တအလူခွဲဒီခုမှာပဲဖြစ်ဖြစ်ကုန်ရင်ခုမှာပဲဖြစ်ဖြစ်ဗမာလည်းဖြစ်ဖြစ်ဆွေရနဲ့ရှိစီမှာဖြစ်ပါတယ်ရှိစီရောဗမာတော့မရှိဘူးအဲ့ရနဲ့ဖြစ်ဖြစ်ရှိရင်ကျွန်တော်တို့တစ်ခုနဲ့တစ်ခုဆက်ဆက်လို့ရတယ်တယောက်နဲ့တယောက်စကားပြောလို့ရတယ်အစ်စ်ကိုရောက်လာဖြစ်ပါတယ်ခုနကကွန်ထရက်ဖြစ်တော့ပါဘူးဒါအဲ့တော့ဒီသူတို့တွေအရောက်ဆက်လို့ရပါတယ်ပကြီးလောကမှာအရောက်ဆက်လို့ရပါတယ်အဲ့လိုဆက်လို့ရရကနေပြီးတော့နိုင်ငံတော်ကိုပြုမြင်တဲ့နေရာမှာနဲ့ဆရာမကြီးကပြောပါတယ်ဆရာမကြီးရဲ့ပုံကိုကျွန်တော်ကတော့စိတ်မစိုးပါဘူးကျွန်တော်လည်းဆွဲတတ်တယ်လို့ဆိုရအောင်လေးပြရတော့ဟုတ်ကဲ့ရောဆရာမကြီးကပြောပါတယ်ဒီလူတွေလူလူလူတန်းစားအစုံမလားမဟုတ်ပဲနဲ့ကမ္ဘာမှာအစုံဒီထဲမှာ mindset ပြင်ဖို့လိုပါတယ်မပြင်းနိုင်ရင်ကျမဘေးသားမှာပဲဒီလူတွေပဲနေနေလဲဆိုရင်တော့ဟိုထဲကိုမသွားဘူးဆိုရင်တော့ဘာမှဖြစ်လာမှာမဟုတ်ပါဘူးလို့ဆရာမကြီးဘေးသားလေးမှာအခြားလူတန်းစားတွေကိုကျွန်တော်တို့နေရာထားပေးတာပါတယ်ဘာလို့နေရာထားလို့လဲဆိုဒီအနေကြီးကဘယ်သူနဲ့တွဲပါလဲဒီအစိမ့်အောင်ကြီးကဘယ်နာမှာတွဲပါလဲကျွန်တော်လည်းမသိပါဘူးအားလုံးပြုတ်ပြင်မှရှုပ်ထွေးတာကိုရှင်းအောင်လုပ်ပါဆရာမကကျွန်တော်တို့နေတိုးတက်ပါဖြစ်တယ်လို့ပြောပါအဲ့ဒီအချိန်မှာခရမ်းရောင်ဝတ်ရတဲ့ဆရာမကဘာပြောလဲဆိုတော့စိတ်ရောအလုပ်လုပ်နေရပြီးတော့ကျွန်တော်တို့ဒီမိသားစုစီရင်လို့ဘာညာဘာညာရဲ့ဖြစ်ဖြစ်ကိုခံရပြီးတော့ကျမတို့ကရှစ်ဆက်လို့မရဘူးလို့ဒီမိသားစုအလွာပေါင်းဒီကမ္ဘာမှရဲ့ပြည်နေခြင်းကိုကျွန်တော်တို့စိတ်ကိုထောင်ပြနေတဲ့ပုံကိုယ်တွေကနေတော့အပိဌာန်ရဲ့တော်တော်ယုံလို့အင်းဆိုပြီးတော့ခါညင်းညက်ပြီးတော့ထောက်သွားတယ်ဘောအောင်ရောက်တယ်အဲ့ဒီအချိန်မှာကျွန်တော်တို့အနောက်ကဆရာတယောက်ကနေပြီးတော့လက်ထောက်ကြီးရာလို့ပြပါတယ်ဘယ်ကိုကြီးနေတော့ကျွန်တော်တိတ်မမှတ်ပြီပါဘူးအဲ့ဒါပြောပါလေသူကဖြစ်တာမဟုတ်ဘူးတဲ့သူ့ကိုသူကဖြစ်တာတဲ့အဲ့တော့ကျွန်တော်ကအမှန်တမ်းပြင်တာပဲဖြစ်တဲ့အကြောင်းကိုမ
mà ta bảo vậy cho nó đi bảo u cho nó cái gì sẽ phải bảo đấy à đi chơi mà đó là đồ cho nó đi học cho nó bảo nó bảo đi đi không biết làm cho nó bảo nó bảo đi không biết làm cái gì xí ra chỉ chỉ đi học đấy đi học đi học rồi tinh chạy đi không mà đấy tinh chạy đi không mà đấy xí xí đi học đi học đấy biết bảo nó làm cái gì mà ကျွန်တော်တို့ကပကြီးစရာဆိုပေမဲ့အထင်မှမကြီးနေဒီမှာမြေကိုတိတ်ဆွဲတယ်ဘူးအဲ့တော့မြန်မာပြည်ကျွန်တော်အနေနဲ့စိတ်ကန်းစုတည်ရေလို့ပဲပြောမြန်မာပြည်ကိုလဲလိုက်တာမြန်မာပြည်ရုပ်ရည်ရုပ်ရှင်အောင်ဆိုပြီးတော့အင်ဒါကတော့နားမလည်နေတဲ့တိကျကျွန်တော်အောင်ကျွန်တော်ရှင်းရပါတယ်ဒါတော့ဒီအမှားနဲ့တနေ့လိုက်တိုင်းဖြစ်ပါတယ်ငယ်ပြောစားမောင်ကြီးငယ်ဖြစ်ပါတယ်ကျွန်တော်တို့ကအရာ